COVID-19 ရောဂါပိုးကင်းစင်လာသူနှုတ်ထထိုးခဲ့ပြီးဇွန်လ3ရက်နေ့ထိယောဂပိုးကင်းစင်လာသူစုစုပေါင်း145ခုထိရှိလာပြီဖြစ်တယ်လို့ကျမိုင်နေအားအသားဝန်ကြီးဌာနရဲ့ဇွန်လ3ရက်နေ့ည8:00အချိန်တတင်းထုတ်ပြန်ကြေညာသိရှိရပါတယ်။အဆိုပါတတင်းထုတ်ပြန်ကြတဲ့မှာတော့3/6/2020အတွက် COVID-19 ဓာတ်ခွဲစစ်ဆေးရာမှာမြို့သားကျမိုင်ဓာတ်ခွဲမှုဆိုင်ရာဌာနရန်ကုန် NHM မှာပထမအတော့ဓာတ်ခွဲနမူနာ655ကုစေတုတ္တိဌနာဦးစည်းထနာ DMR မှာဓာတ်ခွဲနမူနာ223ကုပြည်သူ့ကျမကြီးဓာတ်ခွဲမှုဆိုင်ရာဌာနမန္တလေး PHL MDY မှာဓာတ်ခွဲနမူနာ288ကုနဲ့ရန်ကုန်မြို့အမှတ်1တမတော်ဆေးုံကြီးဂရင်းတထောင်မှဓာတ်ခွဲနမူနာ65ကုစုစုပေါင်း1222ကုအား အဒီဘိုင်မှာစစီပီစီကေကကိုဗစ် -19 ရောဂါဓာတ်ခွဲအတည်ပြုလူနာတွေမတွေ့ရှိရကြောင်း36လ2020ရဲ့ည8နာရီတည်းမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါဓာတ်ခွဲအတည်ပြုလူနာ233ဦးရှိတယ်လို့လည်းထုတ်ပြန်ကြတဲ့မှာပါရှိပါတယ် ဒါပြေဓာတ်ခွဲအတိပြုလုနာဟောအိုကွန်ဖိုင်းကိစ်တေရဲ့ဓာတ်ခွဲနမူနာစစ်ဆေးမှုတွေမှာအတိပြုလုနာမဲ့186နဲ့192ဒီဂရီအောက်နှကြိမ်ဇက်တိုက်ပိုးမတွဲရှိရတော့တဲ့အတွက်36လ2020ရဲ့နှစ်ဒီယောဂါပိုးကင်းစင်လာသူစုစုပေါင်း145ဦးရှိလာပြီးဖြစ်ကြောင်း၎င်းတို့နဲ့132ဦးပါ CEO ကနေစင်ခွင့်ပြုခဲ့ပြီးဖြစ်ကောတက်မှတ်နေရာဒီမှာအသွွာလာဆက်လက်ကမ်းသွေစောင့်ချက်ကြည့်ရှုလျက်ရှိတယ်လို့လည်းပါရှိပါရီဆက်လက်ပြီးဓာခွဲအတိပြုလူနာတွေနဲ့တည်ဆောင်းသူ6ဦးရှိပြီး၂၀၂၀ရနှစ်6လ၂၀၂၀ရနှစ်နေ့လယ်၁၂နာရီမှာ၃ရက်6လ၂၀၂၀ရနှစ်နေ့လယ်၁၂နာရီတွင်တွေ့ရှိရတဲ့စောင့်ကြည့်လူနာတဲ့52ဦးရှိတယ်လို့လည်းထုတ်ပြန်ကြမှာပါရှိပါရီ